အားလုံးမင်္ဂလာပါတော်ရီဝမ်ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အခုဒီ Photoshop မှာပေါ့နော်ကျွန်တော် pen tool နဲ့ကိုလိုချင်တဲ့ subject တစ်ခုကိုကျွန်တော် selection မှတ်ပြီးတော့เนาะပတ်လန်းကြောင်းလေးရပြီဆိုရင် control enter ခောက်လိုက်တဲ့အခါမှာ control enter ခောက်ပြီးတော့ make selection ပေါ့နော် selection ဖန်တီးလိုက်တဲ့အခါကျရင်ကျွန်တော်တို့ကကိုလိုချင်တဲ့ subject ကို selection မှတ်ဖဲနဲ့ဒီ inverse selection ဖြစ်နေတတ်တယ်ပေါ့နော်ကျွန်တော်ဒီမှာတစ်ချက်ပြပေးမယ်ဆိုတော့ကျွန်တော်ကဒီ memory stick လေးကိုဒီနေရာလေးကိုเนาะကျွန်တော် selection လုပ်မယ်အဲ့တော့ဒီနေရာလေးကိုပတ်လန်းကြောင်းတစ်ခုရပြီဆိုရင်ပတ်လန်းကြောင်းတစ်ခုဖန်တီးလိုက်တယ် pen tool နဲ့เนาะပြီးတော့ control enter ခောက်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပတ်လန်းကြောင်းကနေဒီ selection ဖြစ်သွားတယ်ပေါ့နော်အဲ့တော့ပုံမှန်ဆိုရင်ကျွန်တော်တို့ဒီ selection ကကိုလိုချင်တဲ့ subject ကိုထွင်းထားတဲ့ဒီကိုလိုချင်တဲ့ subject မှာပဲ selection ရှိနေရမှာပေါ့နော်အခုကဘာဖြစ်နေလဲဆိုတော့ pen tool နဲ့ selection မှတ်ပြီးတိုင်းကျွန်တော်တို့က pen tool နဲ့ပတ်လန်းကြောင်းပေးပြီးတိုင်း control enter ခောက်လိုက်တဲ့အခါကျလို့ရှိရင်တော့ဒီ inverse selection အများအားဖြစ်နေလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်အခုပြောတဲ့ setting လေးပိတ်ဖို့လိုတယ်ပေါ့နော်အဲ့တော့ setting ကဘာမှလဲဆိုတော့ကျွန်တော်တို့ pen tool နဲ့နော် pen tool အရင်ဆုံး PO နဲ့ပြီးတော့ pen tool ယူအဲ့တော့ကျွန်တော်တို့က pen tool ယူပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီပုံမှာပေါ့နော်ကိုယူထားတဲ့ file တစ်ခုပေါ်မှာကျွန်တော်တို့ပတ်လန်းကြောင်းလေးအရင်ဆုံးဖန်တီးလိုက်ပါဖန်တီးပြီးတော့ control enter ခောက်ပြီးတော့ဟိုပါလေကျွန်တော် make selection သွားမလုပ်လိုက်နဲ့နော်ပတ်လန်းကြောင်းပဲအရင်ဆုံးဖန်တီးပြီးတော့ pen tool ပဲယူထားပါပြီးရင်ကျွန်တော်တို့ above option bar ကဒီမှာ pad operation ဆိုတာလေးတွေ့လိမ့်မယ်အဲ့တော့ pad operation ဆိုတာလေးကိုနှိပ်ပြီးသွားလို့ရှိရင်အဲ့မှာ combine shape ဆိုတဲ့ဟာလေးအမှန်ချစ်ပေးပါအောက်ကဒီသုံးခုတွေကတစ်ခုခုရွေးထားခဲ့တယ်ဆိုရင်ကျွန်တော်တို့အဆင်မပြေဘူးเนาะအဲ့တော့အဲ့မှာကျွန်တော် combine shape ဆိုတဲ့ဟာလေးကိုအမှန်ချစ်ပေးပါချစ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကပြီးတော့မှဘာလုပ်မလဲ control enter ပြန်ခောက်ကြည့်ဒါဆိုလို့ရှိရင် inverse selection မဖြစ်တော့ဘူးเนาะ inverse selection မဖြစ်တော့အဲ့တော့ဆောနာ setting လေးမှာ subtract front shape တို့ပါ over ဟိုလေsubtract front shape တို့နောက် exclude overlapping shape တို့ပါတော့တွားယူထားရင်သူက control enter ခောက်လိုက်ရင်သူက inverse selection ဖြစ်သွားတတ်တယ်เนาะတခါလေကျွန်တော်တို့ကဟိုတွားပြီးတော့ဒီမှာ click မိတာမျိုးရှိတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ pen tool သုံးလို့ရှိရင်ပတ်လန်းကြောင်းအရင်ဖန်တီးနော်ပြီးတော့ combine shape ဆိုတဲ့ဟာလေးကိုအမှန်ချစ်ထားဖို့လိုပါတယ်အဲ့ဒါဆိုရင်တော့ပုံမှန်တိုင်းပြန်ဖြစ်သွားပါပြီနော်โอเคဒါဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်နော်ဒါဆိုရင်ဒီဗီဒီယိုကအကျိုးရှိလောက်မယ်လို့ထင်ပါတယ်နောက်ရက်ဒီမှာကျွန်တော်နောက်ဗီဒီယိုတွေနဲ့ပြန်ဆုံကြမှာမို့ကျွန်တော်ရဲ့ဒီ YouTube channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ပေးဖို့ပြောချင်ပါတယ်ဒီဗီဒီယိုလေးကိုလည်း share ပေးသွားလို့ရပါတယ်နော်